အားလုံးပဲမင်္ဂလာပါရှင်ငရုတ်နီငပိချက်လေးနဲ့မုံဘတ်ထပ်ပြီးတော့တုံစားခဲ့ပါတယ်ရှင်ငရုတ်ဒီကိုတော့လေအနီအောင်နဲ့ဆေးအောင်ရောတုံးတယ်ဒါကတော့ fresh ပေါ့နော်ကျမတို့ဘလို့ခေါ်မလဲလက်ဆက်တဲ့ငရုတ်ဒီပေါ့ငရုတ်ဒီအလက်အတိုင်းပဲပေါ့ပြီးတော့ဒါကတော့ငရုတ်ဒီအရှည်တောင်းကိုကျမရေစိမ်ထားတာဒီဟာကိုတော့ကျမလေဒီဟိုကကြည်လေးနဲ့ဒါလေးနည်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 းချင်းဖြတ်ပြီးတော့ထည့်ခဲ့ပါတယ်နော်ကြိတ်ချင်တဲ့လူလည်းကြိတ်လို့ရထောင်းချင်တဲ့လူလည်းထောင်းလို့ရစိတ်ကြိုက်ပါရှင်ငပိချက်ချက်တဲ့အခါမှာကျမမေကြီးကလေတခါလေကြာရင်လေအခုလိုမျိုးငရုတ်တိရှေတောင်းနဲ့ချက်တယ်တခါလေကြာလေအပူရောင်းနဲ့ချက်တယ်ပြီးတော့တခါလေကြာတော့လေသူကဒီငရုတ်တိစိတ်ငရုတ်တိမှဲ့ဒါတွေနဲ့လေရောထွေးပြီးတော့ချက်တက်လေရှိပါတယ်အဲ့တော့ကျမကဒီနေ့အားလုံးရောထွေးပြီးတော့ချက်လိုက်တယ်ရှင်ဘာလို့လဲဆိုတော့ထိုင်းနိုင်ငံမှာရှိတဲ့ငရုတ်တိအရှေတောင်းကမဆက်ပါဘူးရှင်လုံးဝမဆက်ပါဘူးအရှေ6တောင်းပြောတာပါနော်လုံးဝမဆက်ပါဘူးဒါကြောင့်မလို့ကျမဒီငရုတ်တိစိတ်ရင်ငရုတ်တိမှဲ့ရင်ပြီးတော့ငရုတ်တိ6ရင်နဲ့ရောပြီးတော့အတုံးပြုခဲ့ပါတယ်ညက်အောင်ထောင်းခဲ့ပါတယ်ရှင်ထောင်းထားတဲ့ငရုတ်သီးကိုငါကျမကတော့ပင်လယ်ငါးသုံးပါတယ်ရှင်ကျမလည်းပင်လယ်ငါးလေးတွေတွေ့ရတယ်ဘယ်ပင်လယ်ငါးမဆိုကျမချက်စားလေးရှိပါတယ်ပြီးတော့ကျမမယန်းသီးမယန်းသီးကိုတော့လေသုံးလုံးလောက်ကျမပန်းပါလိထားတယ်အဲ့ဒါလေးတွေထည့်တယ်ကျမမကြီးကမကြီးသီးစိမ့်လေးထည့်တတ်တယ်ပြီးတော့မကြီးသီးဒီအမဲ့နဲ့ထည့်တက်ပါတယ်ပြီးတော့ငပိငပိကတော့ရေလေးဖြော်ထားတယ်ရှင်ဂိတ်ကိုကမဖြော်ခြင်းအတုံးလိုက်ထည့်ခြင်းနဲ့ဆိုရင်လည်းရပါတယ်နော်ဒီရခိုင်ဟင်းနေရာတွေကလေအချုံမုံနဲ့သာလိုက်ဖက်ပါတယ်ဒါကြောင့်မို့ကျွန်မအချုံမုံထည့်ပါတယ်စက်သားမုံနဲ့တိတ်မလိုက်ဖက်ဘူးရှင်အဲဒါကြောင့်မို့အချုံမုံသုံးပါတယ်ပြီးတော့စာသုံးရပါတယ်ငပိပါတဲ့အတွက်ကြောင့်မလို့စားထည့်တဲ့ခါမှာတော့သတိထားပြီးတော့ထည့်ပါနော်ဒါပေမဲ့ဟိုထိုင်းနိုင်ငံငပိကတော့လေတအားကြီးမငန်တော့လေထည့်ရတာတော့အဆင်ပြေတယ်ရှင်စားထည့်ရတာလေပြီးတော့ငရုတ်ကောင်းကတော့ option တွေပါခင်မိမိကကြိုက်ရင်ထည့်ပါမကြိုက်ရင်မထည့်ရပါတယ်ရှင်ဒီမှာနည်းနည်းပူပူလေးစားနေတဲ့အတွက်ကြောင့်မလို့ငရုတ်ကောင်းမှုထပ်ထည့်ပြီးတော့ချက်ခဲ့ပါတယ်ကျမရဲ့ထုံစံအတိုင်းစီအနေငယ်တော့ကျမထည့်ခဲ့ပါတယ်။အိုးမကက်ရန်အတွက်ပါ။ကျမဖွားတို့အမေတို့လည်းထည့်လို့ရှိပါတယ်ရှင်။အဲ့လိုချက်တဲ့အခါမှလည်းတို့ကအိုးကက်မှကြောက်တဲ့အတွက်စီကိုနှင်းနှင်းလေးတောက်ထည့်လို့ရှိပါတယ်။ပြီးရင်တော့ကျမကလုံးချက်လေးဖြစ်တဲ့အတွက်ကြောင့်မလို့ဒီငားရဲ့ဒီအရာရဲ့ကိုတေချာလက်အိတ်ဝိပြီးတော့အားရပါရနေခဲ့ပါတယ်။ဒါမှသာအရသာငားရဲ့ကိုဝင်သွားရန်အတွက်ပါပြီးတော့နိုင်ဝဲတော့ကျမနှက်ထားခဲ့တယ်။နှက်ပြီးမှသာကျမသွားချက်ခဲ့ပါတယ်ရှင်။ဟိုမွေးလိုက်တာမတရားဘူးမွေးရမေတို့ပါလို့ဆိုရင်တော့လေတခါလေအကုန်လုံးထည့်ပြီးတော့အမေကလေရေထည့်ပြီးတော့ဒါလိုက်တယ်လိုက်တာပဲရှင်လွယ်လွယ်လေးလောက်တာပေါ့နော်တို့ရောနှက်တာနေတာတော့မရှိတော့ဘူးပေါ့ငါအမျိုးအစားကတော့လေဘယ်ပင်လယ်ငါအမျိုးအစားနဲ့မဆိုချက်နိုင်ပါတယ်ငွေရွှေနဲ့ဆိုရင်တော့ပိုကောင်းတာပေါ့နော်နိုင်ဝဲနာပိုင်းမှာတော့ကျမစပြီးချက်ရန်အတွက်စုံချင်းရေကိုသူ့ထဲကိုထည့်ခဲ့တယ်ရှေကတော့မီမီတိုင်းနေသက်တလောက်ထည့်ပြီးတော့ချက်နိုင်ပါတယ်ရှင်ချက်နေတဲ့အချိန်မှာအချက်အောက်လှန်ပေးရမှာဖြစ်ပါတယ်ဒါကတော့လေလူတိုင်းလုပ်တတ်မယ်လို့ယူဆပါတယ်ရှင်မယန်းသီးလေးတွေပြုံးဝင်လာသည့်အချိန်ကျမတို့ချက်ပေးရမှာဖြစ်ပါတယ်ဒါမှသာဒီကိုရဲ့အချင်းအရသာကိုကျမတို့မှန်းဆနိုင်မှာဖြစ်ပါတယ်။အဲ့နောက်မှာမြန်းသီးလေးကိုကိုကပြောင်းဝင်လာတယ်ဆိုရင်တော့အရသာလေးမိကြည့်ပါနော်။လို့ရင်တော့ထပ်ထည့်နိုင်ပါတယ်။ကျမကတော့ဒီနေ့အရသာမိကြည့်တယ်။စားအနေငယ်လိုအပ်တယ်လို့ယူဆတယ်။အဲ့ဒါကြောင့်မလို့စားအနေငယ်ထပ်ထည့်ခဲ့တယ်။ငပိချက်အိုးလေးကတော့အရန်ကိုမှွေးနေပါပြီ။နောက်ဆုံးမှာတော့ကျမကနန်းနမင်းအုပ်တယ်။မိမိကနန်းနမင်းကြိုက်ဖူးပင်စိမ့်အုပ်ချင်တဲ့စိတ်ကြိုက်ပါ။မိမိကြိုက်နေတတ်တဲ့အရွက်ကိုအုပ်နိုင်ပါတယ်။ကျမအိမ်မှာကတော့အများအားဖြင့်အဖွားတို့မိတို့ကဒီနေရာမှာနန်းနမင်းပဲပို့ပြီးတော့သုံးတက်ကြပါရဲ့ရှင်။ပြီးရင်တော့ကျမတို့အိုးလေးကိုသူ့မိရှိန်နဲ့လွှတ်ထားပြီးတော့တစ်ဖက်ကိုဖယ်လိုက်ပါ။ကျမကတော့မုံဘတ်နဲ့တုပ်စားမယ်။ကျမအကျင့်အတိုင်းလေးငပိချက်ချက်ရင်ကျမဒီမုံဘတ်နဲ့အမြဲတမ်းတုံစားလေးရှိပါတယ်မုံဘတ်ပါအားရပါရဝဲလာလေးရှိပါတယ်ရှင်မုံဘတ်တုံပြမယ်နော်လူတိုင်းတုံတတ်ပါတယ်ပကံနဲ့ကိုမုံဘတ်ထည့်တယ်
ပြီးတော့ချက်ထားတဲ့ငပိချက်ထည့်မယ်ကိုကစားလို့ရဲဆိုရင်စားပါအနေငယ်ရောထည့်ပါကျမကတော့ဒီနေ့စားရတာကဒီမှာအတော်ပဲဖြစ်တဲ့အတွက်ကြောင့်မလို့ကျမစားတော့မထည့်ခဲ့ဘူးငပိချက်အရေကိုထည့်တယ်ပြီးတော့ငါးလေးတွေနှွင်ပြီးတော့ထည့်တယ်အရန်စားကောင်းတယ်ငပိချက်နဲ့ကလိုက်ဖက်တာကချက်တူနီလိုက်ဖက်တယ်ပြီးတော့အခင်းချက်တီလေးတွေလိုက်ဖက်တယ်ပြီးတော့သခွားသီးတွေပါအရန်လိုက်ဖက်တာပေါ့ရှင်နေပြီရှင်နေပြီမရန်သီးတွေကိုဖြစ်အားရပါရနေရှင်ရသေးရတာလေနေရတာလေမင်းကြည့်မယ်ချင်းကဆက်လေကောင်းလားဆက်ကြပါအောင်လားမုန်းပတ်ဆုံးနေမနေနိုင်မေးဖို့တော့မေ့သွားဆက်ပါအောင်လားဆက်ကြပါအောင်ရှင်မင်းကြည့်တဲ့ဘဝနဲ့အကုန်စားတဲ့ဘဝကိုရောက်ခဲ့ပါလေလို့လက်ပုံမှာဆိုပါမဟုတ်ရင်ကျွန်တော်လက်နဲ့ဆွဲလက်ပုံမှာတောက阿瑟阿陳在的路轉一下賣了ငါကောင်းကြိုက်တာရှင်ကျမတယောက်ပဲအမလူနှစ်ယောက်လည်းရှိရတယ်တကယ်လို့ကငါကောင်းမကြိုက်ဘူးရှင်ကျမပဲငါကောင်းကြိုက်တယ်ဟာတယ်ပါငါကောင်းငါကောင်းအရသာပဲဆောက်ရတာလေThank you.